Okay မင်္ဂလာပါဒီနေ့မှာတော့ A နဲ့စတဲ့ verb form များ part 3အပိုင်း3လေးကိုဆက်ကြည့်အောင်နော်ပထမဆုံးတစ်လုံးကမြန်မာလိုဆောင်ရွက်သည်တရုပ်ဆောင်သည်တခုခုကိုလှုပ်ဆောင်တယ်ဒါမှမဟုတ်လို့ရှိရင်ဇလန်းတွေရုပ်ရှင်တွေမှာတရုပ်ဆောင်တယ်ဒါမျိုးကိုပြောချင်တဲ့အခါမှာသုံးတယ်နော် Okay verb form လေးကိုကြည့်ရအောင် verb form က act at ပြန်ပေါင်းမယ် act at တစ်ခါတော့ထပ်ပေါင်းကြည့်မယ် act at verb 2လေးကိုကြည့်ရအောင် verb 2က acted added acted added တစ်ခါပြန်ပေါင်းမယ် acted added verb 3ကိုကြည့်မယ် acted added တစ်ခါပြန်ပေါင်းမယ် acted added တစ်ခါတော့ထပ်ပေါင်းကြည့်ရအောင် acted added verb ing လေးကိုကြည့်မယ် verb ing လေးကတော့ acting adding acting adding တစ်ခေါက်ပေါင်းကြည့်မယ် acting adding အတန်ထွက်လေးပြန်ကြည့်ရအောင်နော် verb 1က add verb 2က added verb 3က added verb ing က adding မြန်မာလိုဆောင်ရွက်သည်တရုပ်ဆောင်သည်နောက်တစ်လုံးကိုဆက်ကြည့်ရအောင်နောက်တစ်လုံးကပေါင်းထည့်သည်တဲ့ပေါင်းထည့်သည်ဆိုတာကတင်ချာကဏ္ဍတွေကိုပေါင်းထည့်တဲ့နေရာမှာလဲသုံးတယ်ဒါမှမဟုတ်အရာပစ္စည်းတစ်ခုတည်းကိုနောက်ထပ်တခြားပစ္စည်းတွေပေါင်းထည့်လိုက်တယ်ဒါမျိုးကိုပြောချင်တဲ့အခါမှာလဲသုံးတယ်နော်ပေါင်းထည့်တာကို English လို verb 1က add add ပြန်ပေါင်းမယ် add add တစ်ခါတော့ပြန်ပေါင်းကြည့်ရအောင် add add verb 2လေးကိုကြည့်မယ် verb 2က verb 1ကို ed ပေါင်းရုံပဲ added added ပြန်ပေါင်းမယ် added added ပြန်ပေါင်းမယ် added added verb 3လေးကိုကြည့်မယ် verb 3လေးကတော့ added added တစ်ခါပေါင်းကြည့်မယ် added added တစ်ခါလောက်ထပ်ပေါင်းကြည့်ရအောင် added added verb 2နဲ့ verb 3ကစလုံးပေါင်းလဲတူတယ်အတန်ထွက်လဲတူတယ်နော်နောက် verb ing လေးကိုဆက်ကြည့်ရအောင် adding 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 အတန်ထွက်တွေတစ်ခေါက်ပြန်ပြောရအောင် verb 1က add verb 2 added verb 3 added verb ing adding မြန်မာလိုပေါင်းထည့်သည်Okay နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးက parcel ပစ္စည်းပို့တဲ့နေရာမှာပဲဖြစ်စာပို့တဲ့နေရာမှာပဲဖြစ်လိပ်စာလေးတက်ပေးတယ်အဲ့ဒီလိပ်စာတက်သည်ကိုပြောချင်တဲ့အခါမှာသုံးတယ်နောက်တစ်ခုကမိန့်ခွန်းပြောရင်းနဲ့မှာမိန့်ကြားသွားတယ်ဒါလုပ်ရမယ်ဒါလုပ်ရမယ်ဆိုပြီးတော့မိန့်ကြားသွားတယ်ဒါမျိုးတွေကိုပြောချင်တဲ့အခါမှာသုံးတယ်နော်မြန်မာလိုဘာသာပြန်ကလိပ်စာတက်သည်မိန့်ကြားသည်English လိုကြည့်ရအောင် verb 1ကစကြည့်မယ် address address ပြန်ပေါင်းမယ် address address တစ်ခေါက်ပြန်ပေါင်းကြည့်မယ် address address verb 2လေးကိုဆက်ကြည့်ရအောင် address addressed address addressed ပြန်ပေါင်းမယ် address addressed verb 2က verb 1ကို ed ပေါင်းရုံပဲเนาะ verb 3လေးကိုဆက်ကြည့်မယ် addressed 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 တစ်ခေါက်ထပ်ပေါင်းကြည့်မယ် addressed addressed verb 2နဲ့ verb 3ကအတန်ထွက်လဲတူတယ်စလုံးပေါင်းလဲတူတယ်เนาะ Okay verb ing လေးကိုကြည့်ရအောင်addressing addressing ပြန်ပေါင်းမယ် addressing addressing ပြန်ပေါင်းရအောင် addressing addressing Okay verb 1အတန်ထွက်လေးပြန်ပြောမယ် address verb 2က addressed verb 3 addressed verb ing addressing မြန်မာလိုကလိပ်စာတက်သည်မိန့်ကြားသည် Okay နောက်တစ်လုံးသွားရအောင်နောက်တစ်လုံးကအလိုက်သင်ပြုမှုနေထိုင်သည်ထိန်းညှိသည်တဲ့အလိုက်သင်ပြုမှုနေထိုင်သည်ဆိုတာကကိုကပတ်ဝန်းကျင်နဲ့လိုက်လျောညီထွေနေထိုင်တာဒါမျိုးကိုပြောတာထိန်းညှိတာကကြတော့တစ်ခုနဲ့တစ်ခု
ညချေဖြစ်နေအောင်ထိန်းကြည့်တာဥမာဒီဘက်ပစ္စည်းကရှည်နေတယ်ဟိုဘက်ပစ္စည်းကတိုးနေတယ်မညီမညာဖြစ်နေဒါကိုညီအောင်ထိန်းကြည့်လိုက်တယ်လို့ဒါမျိုးထိန်းကြည့်တာကိုပြောတာเนาะအဲ့တော့မြန်မာလိုဓာတ်ရိုက်ဘာသာပြန်ကအလိုက်သင်ပြုမှုနေထိုင်သည်ထိန်းကြည့်သည် English လိုကြည့်ရအောင် verb 1ကစကြည့်မယ် adjust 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 verb 2လေးကိုကြည့်ရအောင် adjusted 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 verb 3လေးကိုဆက်ကြည့်မယ် adjusted adjusted verb 3လေးကိုဆက်ကြည့်ရအောင် adjusted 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 ဘာဖာအင်ဂျီလေးကိုကြည့်ရအောင် adjusting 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 အတန်ထွက်တွေပြန်ပြောမယ် verb 1 adjust verb 2 adjusted verb 3 adjusted verb ing adjusting မြန်မာလိုကအလိုက်သင်ပြုမှုနေထိုင်သည်ထိန်းညှိသည် Okay number 5နောက်ဆုံးတစ်လုံးသွားရအောင်နောက်ဆုံးတစ်လုံးကတော့မြန်မာလိုလေးစားသည်အားကြသည်တဲ့ကိုဟာကိုရဲ့အဖေပဲဖြစ်ဖြစ်အမေပဲဖြစ်ဖြစ်လူကြီးတယောက်ယောက်ပေါ့နော်အားကြရတဲ့သူဆိုတာရှိတယ်လေးစားရတဲ့သူဆိုတာရှိတယ်ဒီအားကြတယ်လေးစားတယ်ဒါမျိုးပြောချင်တဲ့အခါကြားလို့ရှိရင်သုံးတယ်မြန်မာလိုကလေးစားသည်အားကြသည် English လို verb 1စကြည့်မယ် admire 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 verb 2လေးကိုဆက်ကြည့်ရအောင် admired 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 verb 1ကိုဒီလေးပေါင်းရုံပဲเนาะတစ်ခေါက်ပြန်ပေါင်းကြည့်မယ် admired admired verb 3လေးကိုဆက်ကြည့်မယ် admired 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 verb 2နဲ့ verb 3ကစလုံးပေါင်းလဲတူတယ်အတန်ထွက်လဲတူတယ်เนาะ verb ing လေးကိုစကြည့်ရအောင် admiring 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 Okay အတန်ထွက်တဲ့တစ်ခေါက်ပြန်ပြောရအောင် verb 1က admire verb 2 admired verb 3 admired verb ing admiring Okay အစားကနေအတန်ထွက်တဲ့တစ်ခေါက်ပြန်ပြောကြည့်မယ်ပထမဆုံးတစ်လုံးကမြန်မာလိုဆောင်ရွက်သည်တရုပ်ဆောင်သည် English လို verb 1 add verb 2 added verb 3 added verb ing addingနောက်တစ်လုံးကမြန်မာလိုပေါင်းထည့်သည် English လို verb 1 add verb 2 added verb 3 added verb ing adding နောက်တစ်လုံးကမြန်မာလိုလိပ်စာတက်သည်မိန့်ကြားသည် English လို verb 1 address verb 2 addressed verb 3 addressed verb ing addressing Okay နောက်တစ်လုံးကမြန်မာလိုအလိုက်သင်ပြုမှုနေထိုင်သည်ထိန်းညှိသည် English လိုက verb 1 adjust verb 2 adjusted verb 3 adjusted verb ing adjusting Okay နောက်ဆုံးတစ်လုံးကမြန်မာလိုလေးစားသည်အားကြသည် English လို verb 1 admire verb 2 admired verb 3 admired verb ing admiring Okay ဒါဆိုလို့ရှိရင်တော့ A နဲ့စတဲ့ verb form များ part 3အပိုင်း3လေးကတော့ပြီးသွားပြီဒါကြောင့်ဒီဗီဒီယိုလေးကိုဒီမှာပဲရပ်လိုက်မယ်နောက်ထပ် part 4အပိုင်း4ရောက်ရင်ပြန်ဆုံကြမယ်နော်